အစကစီကတော့တူးခြားတဲ့အခက်ခဲကြီးတော့မဟုတ်ပါဘူး။ဒါပေမဲ့ဟိုအနုပညာရှင်တယောက်အနေနဲ့ကတော့ makeup တွေလိမ့်ပြီးရင်ပွဲနဲ့လိုက်ဖက်တဲ့အဝတ်အစားအတူပြက်တွေဝတ်ပြီးဘက်စကစီကတော့နည်းနည်းအခက်ခဲတော့ရှိရပါတော့။အများအမြင်မတင်တဲ့တာမျိုးရှိတာကြောင့်ပါ။ဘက်စကစီကတော့တူးခြားတဲ့ဒုက္ခကြီးတော့မဟုတ်ပါဘူး။အဲ့ဒါကတော့ဘယ်နာမဆိုအဲ့လေအေးရဲစားလဲစားရဲတဲ့အထက်ဝင်ဆိုရင်ကျောင်းမှာကျောင်းသားကျောင်းသူတွေကျောင်းဆင်းနေအရှိမလူတွေအများကြီးရှိနေတော့တမင်းဆိုင်ဖွင့်မစားရဲဘူး။သူကတအားရှက်တာ။အဲ့သူကငတ်တယ်။လူရှိတမင်းမစားဘူး။ဒီမနက်ကပွဲတွေသွားပွဲတွေသွားကဘက်စကားတွေတိုးစီးပြီးတော့တက်တော့တာသူရဲ့အားတက်စကားကောင်းပါတော့အိတ်တက်တယ်ဆိုတာအမှန်တရားပြောတာအဲ့ဒါလေးပြောရပါကောင်းပါလေအိတ်တက်အခုအင်တာဗျူးဖြစ်နေတယ်လေအရင်ပင်ပန်မတက်လည်းအိတ်တယ်အဲ့တော့ဒီမနက်ကဘလိုလိုတက်ကြည့်လဲညှိုးစားခဲ့ရတယ်ဘက်စကားတွေတိုးစီးပြီးဘက်စကားစီးရဲ့အကြောင်းအရတော့ပြောဘူးပါလေအများကြီးပဲဒါတော့လူတိုင်းလဲကိုယ်ခက်ခဲနဲ့ကိုယ်ပေါ့နော်ဘက်စကားစီးရဲ့အလွာဆိုလို့ရှိရင်အများကြီးပဲလူတွေရှိကြပါတယ်အခုဆိုတော့မှတခါကြလို့ရှိရင်ဟိုကားရှိရနဲ့လဲကားပြက်လို့ရှိရင်နောက်ထပ်ဟိုတက္ကစီမစီးချင်ဘက်စကားပဲစီးချင်တာရဲ့နှမျောလို့အဲ့လိုဆိုတော့လေဘက်စကားစီးရတော့တူးခြားတဲ့အခက်ခဲကြီးတော့မဟုတ်ပါဘူးဒါပေမဲ့ဟိုအနုပညာရှင်တယောက်အနေနဲ့ကတော့ makeup တွေလိမ့်ပြီးရင်ပွဲနဲ့လိုက်ဖက်တဲ့အဝတ်အစားအတူပြက်တွေဝတ်ပြီးဘက်စကားစီးရတော့နည်းနည်းအခက်ခဲတော့ရှိရပါတော့အများအမြင်မတင်တဲ့တာမျိုးရှိတာကြောင့်ပါဘက်စကားစီးရတော့တူးခြားတဲ့ဒုက္ခကြီးတော့မဟုတ်ပါဘူးပျော်တယ်အများနဲ့အတူတူသွားရလာတာစီးရဖြစ်တဲ့အတွက်ပျော်တယ်ထက်အနေနဲ့အဲ့ဥစားတော့အခက်ခဲတခုလို့တော့မမြင်ဘူးအဓိကအများအမြင်မတော်တာဖြစ်တဲ့အတွက်မိန်းကလေးတယောက်အနေနဲ့ရှက်တာတော့အဲ့ရှက်စိတ်ကြီးကိုဖြောက်ပြီးတော့ကိုကဘက်စကားပဲစီးနေတာဖြစ်တဲ့အတွက်ရှက်စိတ်ကြီးကိုဖြောက်ပြီးမသိကြအောင်ဆောင်ပြီးတော့အဲနေရတာမျိုးပေါ့နော်အဲ့အခက်ခဲမျိုးလိုပဲထင်ပါရဲ့ဟုတ်အဲ့ဒါကတော့ဘယ်နာမဆိုအဲ့လေအေးရဲစားလဲစားရဲတဲ့အထက်ဝင်ဆိုရင်ကျောင်းမှာကျောင်းဆင်းလို့အလိုကျောင်းမှာကျောင်းသားကျောင်းသူတွေကျောင်းဆင်းနေအရှိမလူတွေအများကြီးရှိနေတော့တမင်းဆိုင်ဖွင့်မစားရဲဘူးသူကတအားရှက်တာဒါကိုတမင်းကိုစားရပဲဘာလို့ရှိရမှာလဲပဇက်တဲ့ထည့်နေရလေးဆိုကိုကိုတမင်းကိုပဇက်တဲ့ကိုထည့်ဘာချက်ဆက်ရှိတယ်လူတွေအများကြီးရှိတဲ့ထက်ကစားရမရှိဘူးအဲ့သူကငတ်တယ်လူရှိတမင်းမစားဘူးကိုကအငယ်ဆိုပေမဲ့သူ့ကိုကာကွယ်ပေးရတာဘာကိုများလားကျောင်းတော့တမျိုးစီပေါ့နော်တမျိုးစီပါပဲကိုကတော့ဘာဖြစ်တခုဆိုအရှိရနေအမုန်းခံတယ်အရှိရနေပြီးတော့အဲဇိုးဆက်ဆက်ဆိုကိုကချိန်မြန်နဲ့မြန်လှုပ်လိုက်တာမျိုးဆိုတော့လေအရှိမနေရအများတက်လို့ဆိုရတာကိုလက်ကန်းဆက်ဆောင်ဝင်တဲ့ဘွားရယ်လည်းဖြတ်တန်းပြီးပါဆိုပါလေအကိုပေါ့ကို agency ထားပြီးတော့မှ more ပေါ့ပြန်ပြီး manage လုပ်ရတဲ့အခါမှာကိုယ့်အတွက်ကြုံတဲ့ပတ်သက်ပြီးလို share ပြန်လုပ်တာလည်းရှိတယ်တက်ခဲ့လို့ပဲဟုတ်အဲဘယ်လိုပြောမလဲအဓိကကတော့တဲ့တို့ခုနကပြောသလိုဒီလက်ကန်းဆက်ဆောင်ဝေးတာတို့ပွဲခန်းသားတွေမှာ brand company တွေအတွက်ပွဲခန်းသားတွေမှာ model အနေနဲ့ edge လောက်တာတို့အဲ့လိုမျိုးဘဝနေပြီးတော့စပြီးအဲ့အဲ့လောက်ရရင်တော့အရင်ပြောခဲ့ရဆိုတော့လေအဲ့အနေစလာဖြစ်တဲ့အတွက်အောက်တက်ကြည့်တယ်ပြီးရင်ဒါ service ပေးတဲ့ဒါ entertainment ဆိုတဲ့ line နဲ့မဝင်ခင်ရော service မှာအရင်စရတာပေါ့နော်ကိုယ့်ရဲ့အမှုပညာဆိုတာအထက်ကိုယ့်ရဲ့ဒီ model တယောက်အနေနဲ့ကိုယ့်ရဲ့ပုံစံကိုယ့်ရဲ့ဒီ look အလှအပပုံမှန်မူတည်ပြီးတော့ဒီ company တစ်ခုအတွက် advertise ချင်အောင်ကိုယ်ရဲ့ ad တွေ line ad ခံပေးရတယ်ပေါ့နော်အဲ့ချိန်မှာโอ้ပြောရမယ်ဆိုလို့ရှင်တခုခုဆိုရင်လူအောက်ချုပ်တက်လာတဲ့အကျင့်လေးတွေလည်းရလာတယ်တီးခန့်တက်တဲ့အကျင့်လေးတွေလည်းရလာတယ်ပေါ့နော်ကျန်တဲ့တယောက်ဟို PR skill လည်းအဲ့မှာတော်တော်လေးကိုအဆင်ပြေပြီးတော့ဒါ training လုပ်ပြီးသားဖြစ်သွားတယ်ပေါ့အဲဝင်လာလို့ရှင်ကိုကဟို model ဆိုတဲ့မှုနဲ့ကိုက model ဆိုပြီးတော့သူတို့ကတော့ငားတာပဲဒါပေမဲ့ကိုကသူတို့ရဲ့ဒီ company မှာဆို company ပွဲတွေတင်တဲ့ပွဲတွေပဲဖြစ်ဖြစ်သူတို့ company ပစ္စည်း launching ပွဲတွေပဲဖြစ်ဖြစ်ဆိုလို့ရှင်ဒီ2နာရီ3နာရီအတွက်ကိုငားတာဆိုသူတို့ဝန်ထမ်းအနေနဲ့ပဲကိုသတ်မှတ်တယ်သဘောထားတယ် model အနေနဲ့ဆိုရဲစိတ်ထက်လိုက်ပြီးဆိုရင်ငါလှလို့ငါ့ကိုခေါ်တာဆိုပြီးလှပြီးတော့ makeup ပြင်တော့ဖက်နဲ့စီးပြီးတော့ skirt တော့ဝတ်ပြီးတော့ချိန်မိုးနေတာအခုခင်မှာတချို့ကလေးတွေမှာအများကြီးတွေ့ရရှိရပေါ့နော်ဟိုလှလို့ခေါ်ပတ်စံပေးပြီးခေါ်ထားတာတော့မှန်ပါတယ်ဒါပေမဲ့ service ပေးဖို့ခေါ်တာဖြစ်တဲ့အတွက်ကိုလှုပ်ရမဲ့တာဝန်ကိုလည်းကြေပြောင်းအောင်လုပ်ဖို့ပေါ့နော်ဒါထက် agency ကနေပြီးတော့ဟိုအလုပ်ထည့်ပေးတဲ့ကလေးတွေဆိုရင်တော့ထက်အမြဲတမ်းတော့ဟိုဆုံးမပါပါတယ်အလိုကိုကနှုတ်ဆက်ဖို့အလိုခါလေးကိုကိုင်းနေအောင်နှုတ်ဆက်ဖို့ယူသိဖို့အဲဝင်မလေးဖို့ပေါ့နော်ဒီနှစ်နာရီအတွင်းမှာကိုကို model ဆိုတာထက်ကိုကလှအောင်ဝတ်ထားတဲ့အဲ့တရားစီးလာတာဘာထောက်ဖက်နဲ့စီးထားတယ်လဲငါဘာထောက်ဖက်နဲ့စီးထားရပေါ့သူကဘာ brand နဲ့ကိုင်တာလဲအဲ့လိုအကြည့်ရင်လည်းကိုကိုတိုင်းတော့ဧည့်သည်နေနဲ့သွားတဲ့ခါမျိုးじゃအကြည့်ခံရတာမျိုးရှိရဲ့အခုခေတ်ဟို model ဒီမှာပေါ့နော်အဲ့လိုဆိုတော့ဟိုအဲ့ချိန်မှာတော့ကိုက service ပေးတဲ့အဲ model ကောင်မလေးတယောက်အနေနဲ့ကတော့ကိုယ့်ရဲ့တာဝန်ကိုကိုတာဝန်ချင်အောင်ပေးဖို့ပဲထက်ကတော့အမြင်ရဆုံးပါပါတယ် model ဆိုတဲ့စိတ်ဆိုတာထက်လीဟုတ်